မြောက်ဦးဆရာတော်နဲ့ပိတ်တာများစတဲ့အကြောင်းပြောချင်ပါတယ်။မြောက်ဦးဆရာတော်ဟာဟောပြောခဲ့တဲ့တရားတော်တစ်ပုဒ်မှာတုတ်တန်ဒုတင်ဆောင်စဉ်ကတွေ့ကြုံခဲ့မှုတဲ့ပိတ်တာတွေနဲ့ပတ်သက်ပြီးခုလိုမျိုးဟောပြောထားပါတယ်။ဘုန်းကြီးတုတ်တန်ဒုတင်ဆောင်နေတော့အနားမှာတရှုံရှုံနဲ့လာငိုတာရှိတယ်။ဘသူတော်လို့မေးတော့ဖုံဖုံတကားကြီးတူဖြစ်တဲ့ဘသူရဲ့သမီးပါဗျာတဲ့။ဘာဖြစ်နေတယ်လို့မေးတဲ့အခါတပည့်တော်မှတေခံနီးမှသမီးနှစ်ယောက်ကိုဆွဲပြီးတေခဲလို့ကြောက်မဖွယ်ကောင်းတဲ့ဘွာဆိုးကိုရောက်ရှိနေပါတယ်တဲ့အေးဒါကြောင့်ဘသူမှလည်းကဲလို့မရတဲ့ဘွာဆိုတာဒါပဲပေါ့မြစ်တာပူပြီးမယ်အမျှပေးဝင်မယ်အမျှယူနော်လို့ပြောတော့အမျှခံယူလို့မရပါဘူးတဲ့တပည့်တော်ကိုလူသုံးယောက်ကဝိုင်းပြီးတော့ထုတ်ရိုက်နေပါလေတဲ့အရှင်ဖျားနာကိုရောက်တော့အရှင်ဖျားရဲ့မြေတားကြောင့်တပည့်တော်ခဏတတရပါတယ်သူတို့လည်းကက်လို့မရပါဘူးတဲ့ရက်နေကြတယ်ဖျားတဲ့တကူလုံးမှလည်းစူးတွေပေါင်နေပြီးတော့အရိုက်ခံနေရတဲ့ပိတ်တာဖြစ်နေပါတယ်တဲ့ဩကုသိုလ်တည်တာအာကိုရပါလားလောဘဇောနဲ့တည်တော့ပိတ်တာဘွားရောက်ရရှာပါလေကုသိုလ်တရားစွန့်အားလေမိမိနှလုံးသားထဲမှာမရှိဘူးဆိုရင်လူပိတ်တာဖုံးကြီးပိတ်တာတိလရှင်ပိတ်တာတွေဖြစ်ကုန်မှာပေါ့တပည့်တယောက်ဖုန်းကြီးနဲ့ဝေးကွာပြီးနောက်ပိုင်းမှာကုသိုလ်ကောင်းမှုတွေသူမလုပ်ဖြစ်တော့ပါဘူးအဲ့ဒီတပည့်ဟာငငယ်ရွယ်ရွယ်အသက်26နှစ်ငှက်ဖျားပိုးဝင်လို့ကွယ်လွန်ရှာပါတယ်ဒီနေ့တုတ်တန်ဒုတင်ဆောင်နေတော့ပုံပြပန်းပြန်နဲ့ရောက်လာတယ်သူတကူလုံးနန်စောလို့ဘယ်လိုဖြစ်တာလဲဆိုတော့တပည့်တော်မကောင်းတာတွေလုပ်ခဲ့မိပါတယ်ဖင်အားတဲ့ကဲဒါဆိုတာရုခပါလို့အမျှပေးဝင်မယ်ဆိုတော့တပည့်တော်တာရုမခွန်နိုင်တဲ့ဘွားပါတဲ့ငိုယိုပြန်သွားရှာတယ်။အော်ကုသိုလ်ကောင်းမှုမရှိတဲ့ဘွားကြောက်เสียရပါ။တာရုမခွန်နိုင်တဲ့ဘွားရောက်ရပါတယ်။တခါယူမတော်တဲ့မှာတရားထိုင်နေလို့ကြောက်ကဘာကနေတက်လာတဲ့ပိတ်တာကြတော့ပိန်ကက်နေပြီးအယိုးကြီးပဲ။စားလောင်နေပြီးတန်အင်းအင်းနဲ့ညင်းညူပြီးဟိုပြေးဒီပြေးအစာရှာနေရှာတယ်။ဒါနဲ့ဖုန်းကြီးကတနာလို့အိုးပိတ်တာကြီးဒီနားလာခဲ့ပါတရားဟောပြီးအမျှပေးမယ်ဆိုတာနဲ့တစ်ချက်လှည့်ကြည့်ပြီးကြောက်ခဲစင်ပြေသွားတယ်။ပိတ်တာကြီးဟာခေါင်းမှလည်းသွေးတွေနဲ့နောက်ပြီးငှက်ပိတ်တာတွေကထိုးစိတ်ခံနေရတဲ့ပိတ်တာကြီးကိုလည်းတွေ့ခဲ့ရဘူးလေ။တစ်ခါတည်းရင်မျက်လုံးသုံးလုံးခေါင်းကအကြီးကြီးကိုသီးသီးနဲ့ပိတ်တာတွေလည်းမြင်ခဲ့ရတယ်။အာကုတုကံကြီးစမ်းကြဲတဲ့ပုံပန်းတဲ့ရန်တွေနဲ့ပိတ်တာဘွားကိုရရှိစေပါတယ်။စင်ရဲ့ဒုက္ခအဆက်မပြတ်ခံစားနေရရှာတယ်။ဖုန်းကြီးကတနာလို့အမျှပေးပေးမယ်သူတို့မှာကုသိုလ်ကံကတစ်စက်မှမရှိတော့အောက်ကုသိုလ်ကံကြီးသာရှိနေတော့ဒါရုမခွန်နိုင်ကြချာဘူးဒါကြောင့်ကုသိုလ်မှန်သမျှအကုန်ပြုကြတဲ့ကျေးဇူးတော်ရှင်မြောက်ဦးဆရာတော်ကြီးဟောကြားတော်မူခဲ့တဲ့တရားတော်တစ်ပုဒ်ကလည်းကောက်နှုတ်ထားတာပါနားဆင်ပြီးတဲ့အတွက်ကျေးဇူးပါဗျာ